မ်းချက်တွေတော့နေ့စဉ်သုံးရှောင်းလိုက်ပါတတိယရွှေရှင်မျိုးရဲ့အာနိသင်နေတဲ့ကယ်လိုရီလက်နေတဲ့ Aquarius Sports Drink